ကာကွယ်ဦးစီးချုပ်နာဆာကာဥက္ကဋ္ဌကြီးကတမနာတာဝန်တွေကိုယူတော့မယ်ပေါ့နော်အဲ့တော့သူ့ကိုတမနာခေါ်ရမလားကာကွယ်ဦးစီးချုပ်ခေါ်ရမလားနာဆာကာဥက္ကဋ္ဌကြီးခေါ်ရမလားဆိုတော့ကျွန်တော်တို့ဘယ်နာမည်ခေါ်လို့ခေါ်ရမှန်းတော့မသိတဲ့အခြေအနေမျိုးတွေဖြစ်လာပြီဦးမင်းအောင်လှိုင်ကြီးကတမနာအရန်ဖြစ်ချင်တာတမနာအရန်ဖြစ်ချင်လို့ဒါမျိုးအခင်းချင်းတွေဖြစ်အောင်သူလုပ်ခဲ့တာပေါ့ကျွန်တော်တို့မယုံဘူးဗျကျွန်တော်အမြဲတမ်းကြားကန်ပြီးတော့ကြားကန်ပြီးတော့ကျွန်တော်ဖြည့်ရှင်းခဲ့တယ်သူပဲလဲကျွန်တော်တို့ဖြည့်ရှင်းတာလဲတေချာလဲဖြည့်ရှင်းနိုင်ခဲ့ပါလဲအဲတမနာရာလို့ဆိုတာလဲတောင်းလို့မရဘူးပေါ့နော်အဲဖြစ်လာနိုင်ကြလဲမရှိဘူးပေါ့တမနာရာလို့တောင်းလို့ရတဲ့ပုံမှန်များခြေခံဥပဒေမှာရှိရင်ပြောပါလို့ကျွန်တော်တို့ကရှာကြည့်တဲ့ခါကျတော့လုံးဝမရှိတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဥပဒေအကူကားရလဲမရှိဘူးအဲ့တော့အဲသူတို့တွေဆွဆွဲပြောဆိုနေတဲ့တမနာဖြစ်ချင်လို့နော်သူတို့ပြောသလိုဆိုတမနာယူလို့အခုလိုမျိုးအာနာသိမ့်တယ်ပေါ့ဆိုတာကအားလုံးပြောနေတော့ကျွန်တော်မယုံခဲ့ပါဘူးเนาะအခုလည်းမယုံချင်သေးပါဘူးအဲလက်ရှိအခင်းချင်းမှာတော့တစ်ဖက်ရက်ဘက်ကဝေခံဝေဖန်တဲ့လူမျိုးပေါ့ဗျာเนาะအဲကျွန်တော်တို့ကပြန်လည်ပြီးသုံးသပ်ရမယ့်အခြေအနေတော့ရောက်လာပါတယ်ဘာကြောင့်လဲဆိုတော့အဲတမရရာဒူးကိုတောင်းစရာလည်းမလိုဘူးအဲလူယူစရာလည်းမလိုဘူးအော်တိုမက်တစ်automatic ပေါ့ဟိုဗဇက်သေးကြာလာတာလက်သေးကိုရောက်လာတဲ့အခြေအနေမျိုးကိုဖန်ဆင်းသွားတာတော့ကျွန်တော်တွေ့ရတယ်ပုံမှန်49အရာပေါ့အဲဗန်ဒီယူကိုငါစောစီစီအနာပေးလိုက်တယ်အနာပေးလိုက်တဲ့အခါမှာအာလုံးဝတမရရာဘူးကတဖြည်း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 နဲ့ဦးမင်းစီကနေတုံးဆိုအဲဦးမင်းစီစီပြုတ်ကြလာဦးမင်းစီစီကထပ်ပြီးပြုတ်ကြရမှာကဗန်ဒီယူစီဟုတ်ပြီဗန်ဒီယူစီရောက်သွားလို့ရှိရင်ကိုလိုကန်လာနေဖြစ်ကုန်ပါဆိုတဲ့အတွက်ကြောင့်မို့ဗန်ဒီယူကိုစောစောစီစီအနာပေးလိုက်တယ်။နာပေးဟုံးဆိုအဲ့ဒီတမရရာလူကြီးကဦးမင်းအောင်လိုက်လက်ထဲကိုယူစရာတောင်းစရာယူစရာမလိုဘဲနဲ့ပုတ်ခနဲ့ကြာလာပါလေရော။ဘာပဲဖြစ်ဖြစ်တော့အဲဒီနေရာမှာသူတို့တွေအချိန်လုံးပေါ့နော်ပြောဆိုထားတဲ့တမရယူလို့အဲတမရရာလူကိုလိုချင်တက်မှတ်လုံးလို့သူအာနာထိန်ခဲ့ပါတယ်ဆိုတာကိုတော့ကျွန်တော်တို့မယုံချင်ပါဘူးကျွန်တော်တို့အဲညင်းဆန်ခဲ့ပါတယ်အခုတော့ဘယ်လိုပဲဖြစ်ဖြစ်ဒီ conspiracy theory ပေါ့ဒါနဲ့ပတ်သက်ပြီးကတော့တဖြည်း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 နဲ့တော့ကျွန်တော်တို့တန်ရရှိစရာတွေဖြစ်လာပြီကျွန်တော်တို့ကိုယ်တိုင်တော့မှပဲတဖြည်းဖြည်းဖြည်းပြန်သုံးသပ်မယ့်အခြေအနေမျိုးတွေဖြစ်လာပြီအဲ့တော့ဗန်ဒီယူလမ်းကနေရောပျောက်သွားတဲ့အခါမှာတမရရာလူကြီးအခုဆိုရင်ဦးမင်း online စီလက်ထဲကိုပုတ်ခနဲ့ရောက်လာပါပြီအဲ့တော့အခုချိန်မှာသူဒီစွမ်းနာကကျွန်တော်ပြောခဲ့သလိုပဲတမရလည်းသူနာဆာကဥက္ကဋ္ဌလည်းသူနောက်တစ်ခုကကာကွယ်ဦးစီးချုပ်လည်းသူဆိုတော့လုတ်ပိုင်ခွင့်ကတော့တရားရာဂိုင်တော့မဟုတ်ဘူးเนาะ300ရာဂိုင်တော့သူ့မှာအလုံးပဲမင်္ဂလာပါဒီကနေ့မှာတော့မင်းအောင်လိုက်တယောက်တမာယူယူနေတယ်လို့ NUG အုပ်စုဘက်ကလောင်ပြောင်ခဲ့တယ်ကိုစစ်ကောင်စီထောက်ခံသူတွေဘက်ကကာကွယ်ပြောဆိုခဲ့တော့လေယခုအချိန်မှာတမတ်ရာဒူရယူလိုက်ပြီးဖြစ်စဉ်ကြောင့်မင်းအောင်လိုက်တမာယူယူနေတယ်ကိုလက်ခံလိုက်ပြီးဖြစ်ကြောင်းစစ်ကောင်စီထောက်ခံသူမှရင်ဖွင့်ပြောပြလာတဲ့ရုပ်တံကိုတင်ဆက်ပေးခြင်းပါတယ်ကိုကိုကိုယာယီတမရလှုပ်ခွင့်ပေးလိုက်တဲ့စစ်ကောင်းဆောင်မင်းအောင်လိုင်းအာနာတိန်စစ်တပ်ရဲ့ရုပ်သေးတစ်ခုဖြစ်တဲ့ယာယီတမရမြင့်ဆွေကျမ်းမာရေးအခြေအနေမကောင်းတော့လို့စေကူတာမှုခံယူနေရချိန်မှာအကြမ်းဖက်စစ်ကောင်းဆောင်မင်းအောင်လိုင်းကသူ့ကိုယ်သူယာယီတမရရာထူးကိုပေးအပ်လိုက်ပါတယ်။ယာယီတမရယုံကနေယာယီတမရတာဝန်တွေကိုမင်းအောင်လိုင်းထံပေးအပ်ကြောင်းအမျိုးသားလုံခြုံရေးနဲ့ကာကွယ်ရေးကောင်စီထံစာပို့ရဆိုပြီးစစ်ကောင်စီကကြေညာကဒီမနက်မှာပဲမင်းအောင်လိုင်းကယာယီတမရရာထူးကိုတင်ယူလိုက်တာပါ။စစ်ကောင်းဆောင်မင်းအောင်လိုင်းဟာလေးရင်တို့စစ်တပ်ကစိတ်တိုင်းကြရေးဆွဲခဲ့တော့2008အခြေခံဥပဒေတွင်ပင်လုတ်ပိုင်ခွင့်မရှိသောဒုသမရမှစစ်တပ်ကိုအာဏာသိမ်းခွင့်ပေးခဲ့ခြင်းအပါအဝင်အခြေခံဥပဒေကိုပေါ်ပေါ်ထင်ထင်ချိုးဖောက်ကအာဏာသိမ်းခဲ့ခြင်းယခုအခေါက်တွင်လည်းယင်းအခြေခံဥပဒေပြဋ္ဌာန်းချက်တွင်ပင်လုတ်ပိုင်ခွင့်မရှိသောယာယီသမရယုံမှယာယီသမရလုတ်ပိုင်ခွင့်များကိုစစ်ကောင်းဆောင်မင်းအောင်လိုင်းထံပြန်လည်လွှဲအပ်စေခြင်းစသောဥပဒေမဲ့တရားမဝင်လုပ်ရပ်များကိုအချင်းချင်းထက်မှန်ကျူးလွန်ကယာယီတမရရာဒူးကိုအတ္တမရယူခဲ့ခြင်းဖြစ်ပါတယ်ရှိသွားပါပြီကာကွယ်ဦးစီးချုပ်နာဆာကာဥက္ကဋ္ဌကြီးကတမနာတာဝန်တွေကိုယူတော့မယ်ပေါ့နော်အဲ့တော့သူ့ကိုတမနာခေါ်ရမလားကာကွယ်ဦးစီးချုပ်ခေါ်ရမလားနာဆာကာဥက္ကဋ္ဌကြီးခေါ်ရမလားဆိုတော့ကျွန်တော်တို့ဘယ်နာမည်ခေါ်လို့ခေါ်ရမှန်းတော့မသိတဲ့အခြေအနေမျိုးတွေဖြစ်လာပြီအဲ့တော့ဒီခင်
จีนเนี่ยบ่เนาะซาผิดกระเทะกะตะแฟยักกั่วบ่อณียักกั่วเนี่ยดิตอนนั้นยักกั่วกะซวยๆท่าละเดียวสิอะล่ะบาเลยสรอกอุเมออนไลน์จีอ่ะตํานะยังผิดฉินน่ะตํานะยังผิดฉินโลด่าမျိုးอคินจีนนี่ผิดอ๋อตูลุกขึ้นล่ะบ่เรารู้ไม่ยอมเปียကျွန်တော်အမြဲတမ်းကြားကံပြီးတော့ကြားကံပြီးတော့ကျွန်တော်ဖြည့်ရှင်းခဲ့တယ်သူကလည်းကျွန်တော်တို့ဖြည့်ရှင်းတာလဲတေချာလည်းဖြည့်ရှင်းနိုင်ခဲ့ပါလေအဲကသမဏရာလူဆိုတာလဲတောင်းလို့မရဘူးပေါ့နော်အဲဖြစ်လာနိုင်ကြလဲမရှိဘူးပေါ့သမဏရာလူတောင်းလို့ရတဲ့ပုံမှန်များခြေခံဥပဒေမှာရှိရင်ပြောပါလို့ကျွန်တော်တို့ကအဲရှာကြည့်တဲ့ခါကျတော့လုံးဝမရှိတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဥပဒေအကိုကားရလဲမရှိဘူးအဲ့တော့အဲသူတို့တွေဆွဆွဲပြောဆိုနေတဲ့သမဏဖြစ်ချင်လို့နော်သူတို့ပြောတယ်ဆိုသမဏယူယူလို့အခုလိုမျိုးအာနာသိမ့်နေပေါ့ဆိုတာကအားလုံးပြောနေတော့ကျွန်တော်မယုံခဲ့ပါဘူးเนาะအခုလည်းမယုံချင်သေးပါဘူးအဲလက်ရှိအခင်းချင်းမှာတော့တဖက်ကြီးဘက်ကဝေခံဝေဖန်တယ်လို့မျိုးပေါ့ဗျာเนาะအဲကျွန်တော်တို့ကပြန်လည်ပြီးသုံးသပ်ရမယ့်အချိန်တွေတော့ရောက်လာပါတယ်ဘာကြောင့်လဲဆိုတော့အဲသမရယာကူးကိုတောင်းစရာလည်းမလိုဘူးအဲလူယူစရာလည်းမလိုဘူးအော်တိုမက်တစ်automatic ပေါ့ဟိုဗဇက်ထဲကြလာတာလက်ထဲကိုရောက်လာတဲ့အခြေအနေမျိုးကိုဖန်ဆင်းသွားတာတော့ကျွန်တော်တွေ့ရတယ်အဲ့တော့ဘာကြောင့်လဲဆိုတော့ဒီကာလုံအခင်းချင်းမှာဥမြင့်စေပေါ့ဗျာနော်သမရအဒုသမရနှစ်ယောက်ရှိတာကိုဥမြင့်စေနဲ့ဗန်တီယူရှိအောင်အဲ့တော့ဥမြင့်စေမနာမကြမ်းလို့အခြေအနေမဟန်တော့တဲ့ပုံစံတွေစတွေ့ကြတဲ့ကဗန်တီယူကိုဘာကြောင့်မို့အနာပေးလိုက်တာလဲအနာပေးလိုက်ခြင်းအဖြစ်အဲဒါတွေကကျွန်တော်ပြန်လည်သုံးသပ်တော့အခြေအနေဖြစ်လာပါတော့။အဲဆိုလို့ရှိရင်ကာကျုပ်အနေနဲ့ပေါ့။အာဦးမြင့်စွေအခြေအနေမကောင်းဘူး။ဦးမြင့်စွေအခြေအနေမကောင်းလို့သူအဲတခုခုပေါ့နော်။အဲတခုခုဖြစ်သွားလို့ရှိရင်ဗန်ဟီယူကယာယီသမရတာဝန်ယူရမှာပြ။အဲ့တော့ဒီလောက်တောင်ဖြစ်လာတာပုံမှန်49အရာပေါ့။အဲဗန်ဟီယူကိုငါစောစောစီစီအနာပေးလိုက်မယ်။အနာပေးလိုက်တဲ့အခါမှာအာလုံးဝသမရရာဘူးကတဖြည်းဖြည်းနဲ့ဥမျက်စီကနေတုံးဆိုအဲဥမျက်စီပြုတ်ကြလာတယ်။ဥမျက်စီကထပ်ပြီးပြုတ်ကြရမှာကဗန်တီယူစီ။ဟုတ်ပြီဗန်တီယူစီရောက်သွားလို့ရှိရင်ကိုလိုကန်လန်နေဖြစ်ကုန်မှာဆိုတဲ့အကြောင်းမို့ဗန်တီယူကိုစောစောစီစီအနာပေးလိုက်တယ်။နာပေးဟုံးဆိုအဲ့ဒီသမရရာဘူးကြီးကဥမင်းအောင်လိုက်လက်ထဲကိုယူစရာတောင်းစရာယူစရာမလိုဘဲနဲ့ပုတ်ခနဲ့ကြလာပါလေရော။ဘာပဲဖြစ်ဖြစ်တော့အဲဒီနေရာမှာသူတို့တွေတစ်ချိန်လုံးပေါ့နော်ပြောဆိုထားတဲ့တမရယူလို့အဲတမရယာသူကိုလိုချင်တက်မှတ်လုံးလို့သူအာနာထိန်ခဲ့ပါတယ်ဆိုတာကိုတော့ကျွန်တော်တို့မယုံကြည်ပါဘူးကျွန်တော်တို့အဲငင်းဆန်ခဲ့ပါတယ်အခုတော့ဘယ်လိုပဲဖြစ်ဖြစ်ဒီ conspiracy theory ပေါ့အဲဒါနဲ့ပတ်သက်ပြီးကတော့တဖြည်းဖြည်းနဲ့တော့ကျွန်တော်တို့တန်လျာရှိစရာတွေဖြစ်လာပြီကျွန်တော်တို့ကိုယ်တိုင်တော့မှပဲတဖြည်းဖြည်းပြန်သုံးသပ်ရမယ့်အခြေအနေမျိုးတွေဖြစ်လာပြီအဲ့တော့ဗန်တီယူလမ်းကနေပျောက်သွားတဲ့အခါမှာသမရယာလူကြီးအခုဆိုရင်ဥမင်းအွန်လိုင်းစီလက်ထဲကိုပုတ်ခနဲ့ရောက်လာပါပြီ။အဲ့တော့အခုချိန်မှာသူဒီစွမ်းနာကကျွန်တော်ပြောခဲ့သလိုပဲသမရလည်းသူနတ်ဆာကဥက္ကဋ္ဌလည်းသူအဲနောက်တစ်ခုကကာကွယ်ဥစည်းချုပ်လည်းသူဆိုတော့လုတ်ပိုင်ခွင့်ကတော့တရားရဂိုင်တော့မဟုတ်ဘူးနော်။300ရဂိုင်တော့သူ့မှာအဲရှိသွားပါပြီ။အာသူ့ကိုအပိထောက်ခံသူတွေအနေနဲ့ကတော့ပျော်ရှင်စရာပေါ့ဗျာနော်။အဲ့တော့ဒီခင်းချင်းမှာအကျော်ဒီကရှေ့ဆက်ဘယ်လိုသွားကြမလဲเนาะအားလုံးကိုကျွန်တော်ကမေးချင်တယ်အဲ့တော့အခုကျွန်တော်အပွင့်နဲ့ပြောလို့ရှိရင်အဲ့တော့လုတ်ပိုင်ခွင့်အာနာလွှဲခြင်းဆိုတော့မဟုတ်ဘူးဆိုတော့စကရက်နဲ့သွားကျုံးဝင်တယ်ဗျအဲ့တော့ကျွန်တော်ထပ်ပြီးတော့သူ့ဘက်ကနေပြီးတော့ဗောနော်ကာဝေးပြောဆိုပေးရမယ်ဟေ့ဆိုလို့ရှိရင်တော့နိုင်ငံတကာမှာလည်းရှိရကြကျွန်တော်တို့နိုင်ငံမှာလည်းရှိတခုခုဥမာဖြစ်ကိုမိတ်ဆွေအဲကိုမိသားစုဝင်တယောက်ကိုစားကိုကလှုပ်ချင်တယ်ဟေ့ဆိုလို့ရှင်ကိုစလဲလွှဲစားဆိုတာရှိတာဟုတ်ကိုစလဲလဲစားပေးလိုက်မယ်ဟေ့ဆိုရင်ဒီလူတယောက်ကသူ့ကိုစားလှုပ်ပေးပိုင်ခွင့်ရှိတာဟုတ်အဲအဲ့လိုပဲကဘာမှာလည်းရှိရင်တော့ကျွန်တော်တို့မြန်မာနိုင်ငံမှာလည်းဥမင်းအွန်လိုင်းဒီသမရယုံကကိုစလဲလွှဲစားမျိုးပုံစံနဲ့ပေါ့နော်အဲသမရရာသူကိုဆက်လက်ဆောင်ရွက်မယ်ဟေ့ဆိုလို့ရှင်တော့ကျွန်တော်တို့ပြန်ပြီးတော့ငင်းခုန်စရာတွေရှိလာပြီပေါ့ဗျာနော်အဲသူဒီတမရယူတာမဟုတ်ပါဘူးသူဒီအဲတမရယုံကိုယ်တိုင်ကိုကမလုံနိုင်တဲ့အတွက်ကြောင့်မလို့သူ့ကိုတမရလွှဲစားပေါ့နော်တမရယာလူတွေကိုအဲတမရယာလူနဲ့လုတ်ပိုင်ခွင့်တွေကိုခိတခဏလွှဲအပ်ပါသည်ဆိုတာတော့ဖြစ်သွားတယ်ဘယ်လိုပဲဖြစ်ပါအဲသူဒီဆနာကျွန်တော်ပြောတဲ့ယာလူကြီး၃ရက်လုံးရသွားပါပြီအဲ့တော့ကျွန်တော်နေပြောချင်တာကတော့
तू सीमेंट हारे बो ना हो ब्रो खाओ मैं डीसी मातू बड़ू माले न्यू थोड़ो मियाओ तमना जाऊँ लो ना हो नासा का जाऊँ लो हला सिट्टा जाऊँ लो न्यू थोड़ो से आ मशीन आओ हो लशी चीन मां बाबे चाशों चाशों आउमिए ब्लू वेब चिप बो ना तू सी माते आ या गाइनों ने महो बाओ तो या या गाइनों टावे शी दो बाबे अरो दी तो या या गाइनों टावे गो तू चेनाई मला चलो सांची बामे अरो सुनो चेना का साबा ताऊबा ताई में युआगुले सांशाओ बाबा प्यार ना इधर लुडू गोले सांशाओ बा लाऊंगे दा सिटी म्यां गोले सांशाओ बा हु लशी अच्छी ने या प्यार में हिस रोशन ती तमरा यादू जी बाबा ना तमरा लुक पाइंगे ती ताऊंगी तो या लोंग लोंग तू लटे में याकिंग अच्छी ठीक बो ना हु जनो लाऊंगे दा सिटी ले लाऊंगी डो का याके याद � चलो हु नेचा साउने आमा पिचना पिपी क्या लुट था लाइडे नेचा साउंस ला चलो ये कहीं भी ने माउंट ऑफ़ का नेचा साउने ना टांगना शिया का ने बिरो अकुछ तो शिं टांगना ना मावे टांगना जो चलाऊँ बे चानो ले पंजा म्यूरे थी शिले भी अरो दी तो बड़ा यार ये याव बिसो ले खा जाओ दी टांगना वो क्या ब्लू टीटावे ने मचे बिना प्रचारण लाऊंगे दारे अकुछ लोचें चीरे मिशिबु ना चीज़ ने ये खारे से इक्विमेंट आउम्मा पेवा मट्टा से नाइन से इक्विमेंट ने पेवा मट्टा से नाइन प्रचारण बोलो से तीरे अम्याजी अत्ता बेरी आ रहे ना जो चीका ने मशीरे प्रचारण मो ना नरहुआ चीका ओठोडे मशीरे प्रचारण मोलो चीका ओठोडे โอ้ชาเนี่ยตอนนั้นเห็นมีเจ้าเนี่ยแล้วคือเมื่อเอาไว้เนี่ยแล้วเงยตาเรียกออกมาแล้วเงยตาเรียกตีสมุบลูมิวเนื้อดาวน์ลงมาสิว่าสรุปจริงๆก็ตอนนั้นเนี่ยบ่เนาะกากเวนัยของจูซาบุกยังกูยืนจีนี่บีอะคือเนื้อจ้าสองเลยสรุปจริงๆแต่ช่วงสุดยังการช้าดีบริหารเลยบังลาเต็มอบอยาวตัวบีดอบังลาเต็มอเนื้อจ้าสองวันนี้บีดอจีเร็วการช้าได้เลยเนาะกูสิดีก็บังลาก็ตลาด เนาะอีกาตลาดเนาะกูชิงชิงอ่ะคุณรู้ใช่ไหมนอกจากสู้แล้วเสร็จแล้วมาเว้ยเนี่ยจ้าจ้องสิสักครั้งหนึ่งก็ตัวสักครั้งไม่เข้าไปไม่เว้นอะไรเนี่ยใครตัวกูสิบบาทเลยเดี๋ยวเสร็จตีเลยก็ลงมาจีบเนี่ยจ้าจ้องเยอะเลยก็ลงมาจีบเราเนี่ยปงนั่นเองก็ที่นักข่าวกูสักครั้งที่จีจีเจนเลยไอ้สักครั้งกูเปลี่ยนอะไรเสร็จตีเลยเนาะนักสู้แล้วเสร็จตีสักครั้งเนี่ยเป็นเหมือนเดียบอ่ะแต่ช้าเนี่ยมาตัวนี้จะจ้องมาตัวไปแล้วแต่
များကြီးကျူရင်အများကြီးတာဝန်ကိုပို့ပြီးတော့တာဝန်ချေပါစေနော်အခုအချို့နေရာတွေမှာကြီးစံမရှိလို့စခန်းတွေကျတာတွေဖမ်းပြီးတပ်ဖြတ်ခံနေရတာတွေနော်အဲ့လိုမျိုးတွေတောင်ဖြစ်နေပြီဆိုတဲ့အတွက်ကြောင့်မို့လို့ပြုတ်စပြင်းအောင်နဲ့ဒီခစ်ပြက်ကြီးမှာနော်ခစ်ပြက်မှာတာဝန်တွေအများကြီးပြီးခစ်တက်ခစ်ပြက်မှာသမရလုပ်ချင်လို့ရှိရင်တော့လေအများကြီးပို့ပြီးတာဝန်ကြီးရဆိုသိစေချင်တယ်အဲ့တော့တက်ပြက်မှာဘောလုံးမလားခစ်ပြက်မှာသမရလုပ်မလားအဲ့တော့တာဝန်ကြီးတွေယူတက်လို့ရှိရင်တော့ဒီလိုမျိုးတွေဖြစ်အောင်လို့စင်ချင်ဖို့အရန်ကိုလိုအပ်နေပြီဘလို့ပဲဖြစ်ဖြစ်ကျွန်တော်တို့အကောင့်ဘက်ကနေပဲဆက်လက်မျှော်လင့်ပါမယ်ပေါ့နော်အဲဥမဲအွန်လိုင်းအနေနဲ့ဒီကရှိဘယ်သူမှလက်ညှိုးထိုးလို့မရတော့ပါဘူးအဲ့တော့လက်ညှိုးထိုးခြင်းလို့ရှိရင်မျက်နှာလက်ညှိုးထိုးလိုက်တိုင်းမှာမှတ်ထားပါမျက်ဟိုကောင်မဲဆိုပလက်လန်ပြီးသွေးထွေးသလိုပဲကိုမျက်နှာပေါ်ပဲကိုပြန်ကြမယ်ဆိုတော့မမေ့ပါနဲ့ဒါတွေကမှမလုံနိုင်ဘူးဟဲ့ဆိုလို့ရှိရင်ဟိုအဒီဟာအကြောင်းပြတာတွေမလို့ကျင်တော့ပါဘူးကျွန်တော်တို့အားလုံးအနေနဲ့เนาะကျွန်တော်တို့အားလုံးလည်းသူတို့ယူဆသလိုမျိုးအဲဦးမင်းအောင်လိုက်သည်တမရယူလို့အာနာထိန်တယ်လို့တော့ကျွန်တော်တို့ကလိုက်ယုံကြည်ရလို့ဖြစ်နေပြီเนาะ